ဆရာဒီနဲ့တင်ကြပေးမယ်တင်ကားတာကောင်းစီလေးကအထမရန်တီယိုဟောင်းမြန်မာစာမော်ဒရာဆက်တော်ကြီးပထမတွဲထဲမှာပါဝင်တဲ့တာဘောပြဿနာဖြေခန်းမယ်ဖြစ်ပါတယ်မော်ဒရာဆက်တော်ကြီးကိုရေးသားခဲ့တဲ့သူဒီဆက်တော်ကြီးကိုတောက်သူမျိုးအနေနဲ့ဘာကြောင့်တင်ကြားသိမှုပြုကြရသလဲဆိုတဲ့အချက်တွေကိုဆရာကပထမဦးစွာပြောပြလိုတယ်ဒီမောဒရာဆက်တော်ကြီးကိုအပရိကုတ်ကြိုးစားအားထုတ်ပြီးတော့ပါဠိဘာသာမှာမြန်မာဘာသာတို့အနက်ပြန်ဆိုခဲ့တဲ့ပုဂ္ဂိုလ်ကတော့မင်းမှုဆရာတော်အရှင်ဥရောဘာသာပဲဖြစ်တယ်။မင်းမှုဆရာတော်အရှင်ဥရောဘာသာရဲ့အကြောင်းကိုတောက်သူမျိုးအရှိခန်းဒီမှာသိခဲ့ပြီးပြီနော်။အခုဒီမောဒရာဆက်တော်ကြီးကိုဘာကြောင့်တောက်သူမျိုးအနေနဲ့တင်ကြားတယ်မှုပြရတယ်လဲဆိုလို့ရှိရင်အကြောင်းနဲ့အကျိုးအမှားနဲ့အမှန်ကိုခွဲခြားသိတဲ့ပညာအစစ်မှန်ကိုရရှိလာစေပြီးတော့အဲ့ဒီပညာကိုအသုံးချကမိမိအတွက်တမကအများကောင်းကျိုးလောကကောင်းကျိုးကိုတည်ဖို့ရွက်ဆောင်တတ်တဲ့စိတ်တွေတောသူရဲ့ကိုယ်မှာကင်းအောင်လာစေဖို့နောက်တစ်ချက်ကပညာရဲ့တန်ဖိုးကိုသိပြီးတော့ပညာကိုအလေးနက်ထားသင်ယူတတ်စေဖို့နောက်ဆုံးတစ်ချက်ကမောဒရာတုခမေရဲ့ငယ်ရွယ်စဉ်ဘဝကပင်စပြီးတော့ဉာဏ်ပညာကြီးဖို့မျောမြင်ရှိဖို့ထက်မြက်တဲ့စိတ်ကူးစိတ်တန်ကောင်းမှုတို့ကိုအတူယူပြီးတော့မိမိဘဝပြဿနာအခက်ခဲဟူသည်များကိုဉာဏ်နဲ့ရှင်ပြီးမှားမှန်ကောင်းစုကြောင်းကျိုးဝေဖန်နိုင်စွာရှိအောင်အာထုတ်တက်စီဖို့စတဲ့ရည်ရွယ်ချက်တွေပေါင်းမြောက်ပြီးတော့အရေးတူးပြည့်တဲ့လူတော်လူကောင်းတွေဖြစ်ထွန်းလာစေဖို့ရည်ရွယ်ပြီးသင်ကြားပေးခြင်းဖြစ်တယ်တောသူမျိုးကလည်းမောဒရာတုခမေရဲ့ဉာဏ်ပညာကြီးဖို့အမျိုးမြင်ရှိဖို့အကျိုးကြောင်းဆင်ခြင်ပြီးတော့ပြဿနာအခက်ခဲဟူသည်များကိုဖြေရှင်းနိုင်ပုံတို့ကိုအတူယူပြီးတော့ကြိုးစားအားထုတ်ကြရမယ်။မောဒရာဆက်တော်ကြီးဆိုတာဘာလဲ။မြတ်စွာဘုရားသည်မောဒရာဆက်တော်ကိုဘယ်အကြောင်းကြောင့်ဟောကြားတော်မူခဲ့သလဲဆိုတဲ့အချက်တွေကိုဆရာကအနည်းငယ်ပြောပြအောင်မယ်။ဂေါတမမြတ်စွာဘုရားဖျားဖြစ်တော်စဉ်950ဇန်နိဘတော်တွေကဖျားမဖြစ်မီနောက်ဆုံးဆယ်ဘဝမဟာဒရာဒရုသာအဖြစ်နဲ့ယက်တီခဲ့ဘူးတဲ့ဘဝဆက်ကြောင်းအကြောင်းအရာတစ်ခုပဲဖြစ်တယ်ခေါမမြတ်စွာဘုရားသည်မဟာဒရာဆက်တော်ကိုဘယ်အကြောင်းကြောင့်ဟောကြားတော်မူခဲ့ရသလဲဆိုရင်မြတ်စွာဘုရားသည်တာဝတိပြည်ဇေရဝံကျောင်းတော်၌သတင်းသုံးနေထိုင်စဉ်တနေ့တစ်နေ့ယဟန်တို့သည်တရားသဖြင့်အစီဝေး၌မြတ်စွာဘုရား၏ပညာတော်ကိုချီးမွမ်းနေကြပါသည်ထိုကမြတ်စွာဘုရားကြွလာပြီးယဟန်တို့အားအဘယ်သို့သောစကားဖြင့်စီဝေးနေကြောင်းမေးတော်မူရာယဟန်တို့ကမြတ်စွာဘုရား၏ပညာပါရမီတော်ကိုချီးမွမ်းနေကြကြောင်းရှောက်ကြလေသည်ထိုကမြတ်စွာဘုရားကငါဘုရားသည်ယခုတပ္ပညုတဉာဏ်တော်အထွတ်မြတ်သို့ရောက်ပြီးဖြစ်၍ပညာတော်ကိုချီးမွမ်းခြင်း၌အံ့ဖွယ်မဖြစ်လွန်သည်ရှိပါရမီမရင်သေးမီကာလကပင်ငါဘုရား၏အလောင်းတော်သည်လွန်ပညာရှိဦးတော်မူသည်ဖြစ်၏ဟုမိတော်မူပြီးဖလတမဘတ်ကိုဝင်စားတော်မူနေသည်ထို့အခါယဟန်တို့ကရှိပါရမီမရင်မီကာလကပညာရှိဦးတော်မူသောအဖြစ်ကိုဖွင့်လှစ်ဟောကြားတော်မူပါဟုမြတ်စွာဘုရားအားလျှောက်ထားတောင်းပန်ကြသည်ဖြင့်မောဒရာပန္တိတာဇတ်တော်ကိုဟောကြားတော်မူခဲ့ခြင်းဖြစ်လေပြီမောဒရာဟူသောစကားရဲ့အနတ္တိပဲကိုတောက်တော်သူမျိုးသိကျင်နေလိမ့်မယ်လို့ဆရာကထင်တယ်အဲ့ဒီတော့ကြောင့်ဆရာကဘုဒ္ဓနာအနေနဲ့ပြောပြမယ်မောဒရာဟူသောစကားကမဟာနိဩဒရာနှစ်ပုတ်တွဲထားသောပါဠိစကားဖြစ်တယ်ပြန်ပြောမယ်နော်မောဒရာဟူသောစကားကမဟာနိဩဒရာနှစ်ပုတ်တွဲထားသောပါဠိစကားဖြစ်တယ်မဟာဆိုတာကတော့အနုဘောကြီးတော်ဩဒရာဆိုတာကစေဟူ၍အတိပယ်ရတယ်မောဒရာကပြဿနာအရရက်ကိုဖြေရှင်းနိုင်သောပညာရှိတူဖြစ်တယ်နွားခိုးမှုလေရွက်မှုခြေလုံးခိုးမှုတားခိုးမှုရထားခိုးမှုစတဲ့အမှုတွေကိုကောင်းစွာစီရင်ဆုံးဖြတ်နိုင်တဲ့ပညာရှိတူလည်းဖြစ်တယ်ဒါအပြင်ဥကောင်းပြဿနာမွေပြဿနာကြက်ပြဿနာဗြဟ္မာပြဿနာ၊နွာလာဥဒ္ဓဘပြဿနာစတဲ့ပြဿနာအရရက်ကိုဖြေရှင်းတင်ပြနိုင်ခဲ့တယ်။တောင်းတမျိုးအနေနဲ့
Di seto ga ni piro, modra ye pinya parmi, ria parmi ne, kani parmi pizi ke pondo go, timye nai na lime. Tawa biadana sodima, wili remenji ga, kowen sangwe lazi nezi pi pidi, mingla nwala da gongu pipu yue, tawa si pi, pianbu biyamihu, jazadan pipu lajen pilidi. Wili remenji di, Mingla Nwala de Gongu. Palu Niba Kowens on Nama Kedu Piao, Babyo Yimia, Tajuidi, Ujo Rogule, Tansen Zewe, Si Pi, Lendo Sidi, Gogule, Nanuye Pi, Do Lenzidi, Tono, Nadi, Pazina Yawa Missagong Yuadaru, Pina Si Chao, Chatia Dini, Nai, Mingla Shido in Nwala Udabadi, Kowens on Yu, Lasi Nizibi, Pidi, Inwala Udabago, Tawa Zivilien, Tange Nedequa, Natanto, Pusayami, Mabosa Naimaga, Yazadan Tatan Tesimu, Yazadan Ne, Nwala Udabago, Pasina Yawa Mizago Yado, Pulaile, Yadarule, E. Piatanaga, Modra I Yada Diu, Payalang A, Nwala Go Piaui, Mimianjali, Modra di, E. Piatanaga, Megon Pian Meyue, Pieso Yami Piatanahu, Senjen Milirodi. Modradi, Menjine Juan Wenue, Menjia Shoutaye du Tu Shazi, Tudu Yaulien, Tendi, Seven Balia Chaiue, Shaiji Tengenguga, Menji Tama Yau Tawi Kazayami, Menjia Milien, Ajanoi Pagendi, Loga Knight, Shaoja, Ta Mui Pua Budi Mishiva Belia, Tudu Jaja. Ta Pami Puliet, Papa Nantima, Jenny Kuneyet Didi, Shibabi, Ponovie, a Genoe Pagan Tawanao, a shame mangy pansin see and do muba who. Shouting Yami, Tuoka, Widiharim mangy di, Yauja Piliet, a pedo Tawami Nihu, Biolimi, Tuoka ma, Yaujamia Tawayum Hokelien, Basina Yawa Mizagon Yuadarudi, a shame mangy eat. Mingla Nwala go, Tapua yam, tenai bajo, shouten yami hu, tincha piliet, minji tan, silu kelidi, to do le, modra madi a time pui, minji le, e piatanado go, modra si yen jauntilie, alone nidali, minji le, modra y swaman tia yue, nano do call you ya, tinaga a magigo, tami bialidi, Shini Dime, Tinaga Majiga, Pitanat Kuku, Taman, Siman Ba O Mihu, Shout Hai Minjile, Sanga, Piali Rodi. Shia Kanu Gedo, Yaku, Tawa Pitana, Pigamale, Saglon Chuye, Natibe, Punzu Jadugo, Tao de Mio, Lila Jam. Obino, Idra Saru, Jijaya, Noala, Noa Ogo, Uzido. No, Yan Yan Mu, Po Yang Mu Mao Do, Tan La Sua, Tan Xian Sua, Vibisa Pia Garana, Kwe Jan Si Pia Yue Pi Su Jie, Pati Bo Sa Pia Garana, Pian Mi Yue Pi Su Jie, Xia Ji Ding E, Wen Tan Xie Jia Sua, Pian Sua Xia Lie Mu Di, Di Sa Ge Long Ni Wu, Dao Du Yu Pian Le Yi Da Pi Su Le Ka Ma, Sagalon Bolumishi, Idim Lue, Pianle, Piso Naibu, Dawd Mudo, Didi Chaja, Lu, Jamataja Meno. Nozoni, Sauli La Maga, Di Tawa Piatna Pigane, the Signet, Migun Chugu, Dawd Mudo, Lila Jame. Arima, Migun, Tongu Lila Me, Namadi Migunga, Tawa Piatana Night, Widi Harry Menji Di, Nuala Udapago. Muigani Nuamagedu Pisia, Mido, Sanga the knee. Namani Megunga, we hear him inji di, Tapa Piatanago, Mido, see and get the knee. Namado Megunga, Modra Dugamedi, Tapa Piatanago, Mido, Pishin get the knee. Digama Zulujin, Tapa Piatanago, we hear him injiga, Blue Pandigere, Modra Dugaminga, Blue Pishin get it, Surago, Taro to Mido. Shima, Nale Kabibido Siaga,
ယုံကြည်တယ်အဲ့အတွက်ကြောင့်ဒီမိကုံးတွေကိုလည်းတောက်တူမျိုးအလွယ်တကူနဲ့ပြန်လဲဖြည့်ဆို့နိုင်လိမ့်မယ်လို့ဆရာမျှော်လင့်တယ်ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲတောက်တူမျိုးနောက်ထပ်သင်ခန်းစာတွေနဲ့အတူနောက်နေ့မှဆရာတို့ပြန်လဲဆုံတွေ့ကြပါမယ်တောက်တူမျိုးကျမ်းမပြောရှင်းကြပါစေ